ဘယ်လိုမျိုးနေထိုင်ဖို့ Wi-Fi system ကဂျပန်နိုင်ငံမှာဟောဖြစ်နေလဲဆိုတာကိုသိသိပါသလားဟုတ်ပါတယ်ကြီးဆိုင်နေထိုင်ဖို့ Wi-Fi ပဲဖြစ်ပါတယ်ဒီကြီးဆိုင်နေထိုင်ဖို့ Wi-Fi တွေကိုဆိုရင်မာနီဂျပန်ကနေဂုံယူစွာဖြင့်ထုတ်လုပ်ပေးထားတာပဲဖြစ်ပါတယ်မာနီကနေစစ်ဆင်ပေးထားတဲ့ဒေါက်တာတို့အနေနဲ့ step by step အသုံးပြုရမယ့် sequence လေးလည်းရှိပါသေးတယ်ဒီမာနီကြီးဆိုင် protein လေးတွေအားဆိုရင်အသုံးပြုရတာလွယ်ကူရွှင်ပြီးကံနေတဲ့ကိုချုံးပြစွာထပ်သွင်းနိုင်တဲ့အပြင်ကမှ flexible လည်းဖြစ်ပါသေးတယ် office တည်းဒီအလိုင်းနဲ့ပြုလုပ်ထားတဲ့အတွက်ကြောင့်ပုံမှန်မှန်တန်ဆောက်အလိုင်းတွေထက် compatibility ပုံမှန်ကောင်းမွန်လာတဲ့ Master or Anto လို့ပြောလို့ရမယ်။မာနီဂျီဆိုင်ဝိုဒီဖိုင်လေးတွေကိုအသုံးပြုကြဖို့တိုက်တွန်းလိုက်ပါတယ်ရှင်။